လာပါဖူဒ်ဟောလိဝိုင်ကီကီပေ့ချ်ကနေပြီးတော့ပြန်လဲကြိုးလိုက်ပါရရှင်ဒီနေ့တော့ K ရဲ့ထုံးစံအတိုင်း budget street food နောက်တစ်ဆိုင်အောင်ခေါ်သွားပြချင်ပါတယ်ဒါကတော့ကြောင်မြောင်းက150တလန်ထမင်းညော်ပဲဖြစ်ပါတယ်ဗနိုင်းကတော့အမအထုတ်နေတယ်လို့ပြောတယ်အခုလောလောဆယ်တော့ဗနိုင်းကမရသေးဘူးဒါကတော့အခုလက်ရှိ150တလန်ထိတ်ကအရန်ကောင်းပြီးတော့လူအရန်မသိသေးတယ်အရန်အရသာရှိရဲ့နာမည်ကြီးထမင်းညော်တိုင်းတစ်ခုရောက်နေတာဖြစ်ပါတယ်သူကကျောင်းဆရာနဲ့တော့တိစကမတူဘူးကျောင်းဆရာလို့လည်းဟင်းအမယ်လေးနဲ့တော့မတူဘူးအာဒါပေမဲ့ကိမိတ်ဆက်ပေးခြင်းနဲ့ကိကြိုက်တဲ့ဟင်းလေးတချို့မယ်လေးရှိပါတယ်အဲ့တော့ကိတို့ဒီနေ့ဘာတွေဘာတွေရမလဲဆိုတာကိုကိနဲ့အတူတူကြည့်ပေးပါနော်အာအမောင်နည်းနည်းဆက်စုထားတာဩတခြားဧည့်တွေလည်းရောက်နေအောင်ဆိုတော့အမောင်နည်းနည်းဆက်စုထားတာဒီနေ့ကအာဟင်းကဈေးတတတချူချူတတလေးနဲ့စားရမှာကိုလည်းတွေ့ရမှာဖြစ်ပါတယ်ကြည့်တော့အမဲနဲ့ရမယ်အမဲကြော်ရမယ်နောက်ပြီးတော့ဝက်ချိုရမယ်ဝက်ကြော်ရမယ်ငားထဲမှာဆိုရင်ငစင်ရမ်းရမယ်ဘဲဥချင်ရမယ်ပြီးတော့အမငဖဲ့လားငဖဲ့ရမယ်နောက်ပြီးတော့ကြက်ကြော်ရမယ်နောက်ပြီးတော့ပဇွန်ကဘာပဇွန်လဲမှာပဇွန်ကြော့ကြီးကြီးကိုငရုတ်သီးနဲ့ကြော်ထားရလဲရမှာဖြစ်ပါတယ်ကဲအဓိကမိတ်ဆက်ပေးခြင်းတဲ့ဟာကတော့ तू आ ထမင်းနဲ့ဟင်းနဲ့ကြတော့ပုံစားတဲ့ဈေးတစ်ခုကိုကြာအရန်စိတ်ဝင်စားစရာကောင်းတဲ့ဈေးတစ်ခုကိုကြည့်ရမိတ်ဆက်ပြီးမှဖြစ်ပါတယ်အဲ့ဒါကတော့ကီတိုထမင်းကြော်ကိုထမင်းကြော်နဲ့အသားတစ်မျိုးနဲ့ပေါ့နော်ခုအမဲနှက်ဆိုရင်အမဲနှက်အမဲကြော်အဲ့ဒါကြီးနဲ့ဆိုရင်ကီတိုထမင်းနဲ့သူကတခြားအမဲလေးတွေလည်းပေးပါတယ်ခုကီအမဲနှက်နဲ့မှာထားတယ်ပြီးလည်းဟင်းလေးတွေကိုကီကြိုက်တဲ့ဟင်းလေးတွေလည်းကီကပြပါမှဖြစ်ပါတယ်အမဲနှက်နဲ့ထမင်းကြော်နဲ့မှတစ်စုံကိုကီတို1200ပဲ1200အဲ့တော့ဝက်ချိုဆိုရင်ကီတို1000ပဲငစင်ရိုင်းဆိုရင်1000ပဲအမဘဲဥနဲ့ရောဘဲဥနဲ့800ကျုပ်ကြော်နဲ့800ကျုပ်ကြော်နဲ့900နောက်ပြီးတော့ပဇွန်စိမ့်နဲ့ကကြတော့1000ပဲအဲ့တော့ဝက်သားကကြတော့ဝက်ကြော်ကကြတော့1000သူစီမှာထမင်းနဲ့ဟင်းနဲ့ဈေးကြီးဆုံးမှာ1500ပဲရှိပါတယ်အဲ့တော့ကြည့်ကြည့်မယ်ဆိုရင်အရန်တန်ပြီးတော့အရန်တန်ပြီးအရန် reasonable ဖြစ်တဲ့ price တစ်ခုနဲ့ကီတို street food တန်လေးကိုစားရမှာဖြစ်ပါတယ်ကီကတော့ဒီဆိုင်မှာ personal ကိုဒီဆိုင်ရှင်အမနဲ့ဆိုင်ရှင်ကိုပုံဖော်ပေးတဲ့အမတွေကိုင်းနေကီကခင်မိသားဖြစ်နေတဲ့အတွက်ကြောင့်ဒီခဏခဏစားဖြစ်ပါတယ်အာကီတခုပြခြင်းသေးရဒီနေ့ကနည်းနည်းမိုးကလည်းရွာနေတော့ကီအသေးအတန်မှမိမှဆိုလို့လာလိုက်ရလို့သူတို့စီမှာရက်တွေရှိတယ်အာရက်တွေဆိုတာက
ဒီငါတလောက်ပေါင်းလို့ပါတော့အထူး special meal တွေထွက်တဲ့ရက်တွေရှိပါတယ်အဲ့ဒီရက်တွေကတို့ whiteboard ကလေးမှာရေးရေးပြီးတော့တို့ပြပြထားလေးရှိပါတယ်အဲ့တော့ငါတလောက်ပေါင်းရတယ်မနောက်ဘူး special ကဘာရသေးလဲကျေးဇူးပါငါမွေရမယ်နောက်ငစင်ရရမယ်ငါတလောက်ပေါင်းငါမွေငစင်ရဒီနေ့ဆိုရင်တို့ရဲ့ဒီနေ့ today meals ကငစင်ရပေါ့နော်ဆိုတော့ဒါကပြပြနေတဲ့ဟင်းမှာကဲငါတော့မကြိုက်ဘူးဒါပေမဲ့အဲ့အနှစ်ကိုစမ်းခိုင်းလာတယ်အရန်ကြိုက်လို့ဒီမှာဟုတ်ကဲ့ဒီနေ့ဆိုတာအဲ့ဒီမှာလုံးဝအရန်ကိုမှအော်အသည်းမြင်လည်းရရတယ်ဒီမှာအရန်ကိုအနှံ့ရတာနဲ့ပြည့်စုံနေတဲ့ငါးတွေကလည်းအကြီးကြီးပဲအနှစ်ကလည်းလုံးဝအရန်ရတာရှိရဲ့ဟင်းကိုတွေ့ရမှာဖြစ်ပါတယ်ပြီးတော့အားလုံးမြင်တဲ့အချိန်မှာဟို street food ဆိုပြီးတော့အဲ့လိုမျိုးကဲကလုံးဝမတတ်မရှိရင်လုံးဝ recommend မပေးပါဘူးเนาะအကုန်စကားလေးနဲ့အကုန်အုပ်ထားပြီးသားကဲကတော့သမင်းညော်နဲ့မှာထားတယ်ဒါကအမဲနဲ့မဲနဲ့ကိုလေအစောတော့ကပြကျင်တာစကားတွေပြောကျင်စော်တွေများတယ်ဒီမှာဒါအမဲနဲ့မဲနဲ့ကလည်းအခုကစ်စားမှာအမဲနဲ့နဲ့ပေါ့ဒီမှာအမဲနဲ့ကလည်းလုံးဝအကြီးကြီးဒါကဝက်ချူဒါဝက်ချူဝက်ချူကတော့ကစ်ပြီးရင်ပါဆယ်ဝယ်မယ်ငစင်ရမ်းကကစ်ပြီးရင်ပါဆယ်ဝယ်မယ်โอเคဒီဟာကရေသားကိုပက်ကလာဟင်းရတယ်ဩဟလာမဩโอเคဩโอเคဒီဟာကတော့ငပိရေတို့စီရလားဒီနားကိုလားတခြားဥတွေပါစားလို့ရအောင်ကစ်မမပြတော့ဘူးနော်ဒီမှာဒါကငပိတို့စရာရတယ်ပြီးတော့အမသမင်းညော်ဆိုရင်ဟိုဟာလေးပုံပေးသေးရဲ့မလားဟုတ်ကဲ့ပုံပေးတယ်ချင်မောင်ညော်ရဲ့ငရုတ်တီးညော်ရဲ့ပြီးတော့အချင်းတုတ်အချင်းတုတ်ပဲပြုတ်ဆိုတော့ကုကစ်စားတဲ့ဆက်တစ်ခုဆိုရင်အသားဟင်းတစ်ပွဲနဲ့သမင်းနဲ့ကို1200တိတိပဲကြာမှာဖြစ်ပါတယ်ပြီးတော့ရေနွေးချမ်းလေးလည်းပေးသေးရေနွေးချမ်းလေးကလည်းပူပူလေးဝင်နေရပဲရတာဘလို့ရှိမလဲဆိုတာမြင်ဆန့်ကြည့်မယ်နော်ကဲတော့တည်ပြီးသားဒါပေမဲ့အရန်ရတာကောင်းခေစားပြမယ်ဘလို့ရတာရှိစားရမယ်ကျေးဇူးပါโอเคဒါကတော့ခုကိမာထားတဲ့သမင်းညော်နဲ့မဲနဲ့ဆိုရင်ဒီလိုမျိုးတပွဲစားလာမှာခေမစားခင်ကိုရိုက်ပြရတာပါမြင်ရလားဒီမှာဆိုပဲပြုတ်ကလေးတွေပါတယ်အမဲနဲ့သူတို့ကြက်သွင်ညင်ပေးတယ်ချင်မောင်ညော်ပေးတယ်ခါလေးကြရင်ငြုတ်တီးကြော်ပေးရဲအဲ့ဒါကတော့အလှဲ့ကြပါတော့မတူဘူးပေါ့အဲ့မှာဆိုရင်ထမင်းကြော်ရဲ့အမဲနှံ့ရဲ့ကီတို1200ပဲကြာမှာဖြစ်ပါတယ်အဲ့တော့ထမင်းကြော်လေးကလည်းခုဆိုရမ်းပူပူလေးနဲ့ရမ်းမွှေးနေပြီအမဲနှံ့ကလည်းအရမ်းအောင်မွှေးနေပြီကစားတော့မယ်ကောင်းကောင်းစားပါမယ်အော်ဒီမှာငြုတ်တီးကြော်လည်းပါတယ်ထဲပါအရမ်းကောင်းတာပဲตุ้มเม้นน่ะก็เลย1200တော့တကယ်တန်သွားပြီဒီမှာကြည့်ဟို300ဟက်ပဲပြီးတော့อีညာပဲဒီမှာကစ်ခင်းလေးနဲ့ထိုးလိုက်လားဘီဆိုအောက်ကိုကြာသွားမဲနဲ့ကအဲ့လိုอีမှာကောင်းလားအိမ်မှာမဲသားမစားဘူးဒီမှာတော့စားတယ်နောက်ပြီးတော့ဒီမားစီမှာအရင်တော့အရန်ကောင်းတယ်5ကြော်ရှိတယ်5ကြော်อ่ะအမမအားလို့လားမသိရတယ်ရတယ်ဟုတ်လားဩတပတ်2ရက်3ရက်ရတယ်တဲ့5ကြော်တွေနောက်နေ့တော့ဗနိုင်းရှိမှာဆိုတော့လေဗနိုင်းနဲ့ဆိုရင်တော့ပျောက်တော့မှာမဟုတ်ပါဘူး။ရောင်းကောင်ပြည့်ထမင်းညော်ဆိုတော့ငပိတူးတန်လည်းမလိုက်ဘူး။ဒါလေးနဲ့ပဲစားရမှာ။ဟုတ်တော့မယ်ကဲစီဖူးဆိုရင်ရတာကောင်းရမယ်လက်ရကောင်းရမယ်တန်ရှင်းတက်ရမှုရှိရမယ်ပိုင်ရှင်ကလမ်းဘေးမှာထွက်တယ်ဆိုပြီးတော့ဗယံပဒါကြီးအပေါက်ဆိုးတဲ့ဆိုင်ကလုံးဝမညုံဒီမှာရမ်းသဘောကောင်းတာပဲပြုတ်ကလေအခုညတော်တော်များများနာမည်တော့မပြောတော့ဘူးနာမည်ကြီးထမင်းဆိုင်ကြီးတော်တော်များများမှာစားတဲ့ထမင်းညော်တော်မှာအခုပဲပြုတ်ကအဲ့လောက်မပါတော့သူထက်ပြတဲ့ဇွန်ကြီးပဲဒီမှာနေရမို့အဲ့တော့ကင်းနေတူတူလာစားကြည့်ပါလို့နေဦးခဏလေးတော့မသွားနဲ့ဦးပဲဟင်းလေးတောက်ပြအောင်တာကိရမ်းကြိုက်တယ်ပဲဟင်းညို့သွားအဲ့လိုပူနေမှဒီမှာကြည့်ဦးအာလူပါရဲ့မုံလာဦးပါရဲ့ရုံးလေးဒီပါရဲ့မွေးကြိုင်ညာပဲ
แท้ป่ะย่าก็เลยยังก้าวนะกี่รอบ2ปอละมาหลอกดอมเนี่ยทีนี้ได้สู้กี่ vlog ก็จริงๆจ้ะหลูอารมณ์แล้วตะเยจ้าหนิมั้ยหลูคิดถึงมาเยมาจ้าๆติ๊นเสร็จปีนี่แหละ budget free food like session นี้เลยโหแล้วกินมาจ้าๆตัดไปแล้วทุ่งลืมไปบ่าวมั้ยหลูกี่รอบอะคูดาเล่กูอ๋องซ่าไล่เอามั้ยဒီဗီဒီယိုလို့ကြိုက်တယ်ဆိုလဲ like and share လုပ်ပေးဖို့မမေ့နဲ့เนาะ love you let's get back together i wanna get